Hello, Minglawa. Welcome back to my channel again. Game of Thrones ဇာတ်သိမ်းသွားတာကြာပြီဆိုပေမဲ့ဒီနေ့အထိပရိသတ်တွေကြားမှာအငင်းခုန်အောင်ဆုံးအကြောင်းအရာတစ်ခုရှိနေသေးတယ်။အဲ့ဒါကတော့ကျွန်တော်တို့ရဲ့နဂါးမေမေ Daenerys Targaryen ကိုဒီလိုဇာတ်သိမ်းပေးလိုက်တာကဖြစ်တဲ့ရလားအတိတ်ပဲရှိရလားဆိုတဲ့မေးခွန်းပဲ။ Judy fans အများစုကသူ့ကို season 8ကျမှရုတ်တရက်ကြီးထပြီးတော့စိတ်ယူဖောက်သွားတယ်လို့မြင်လိမ့်မယ်။ဒါပေမဲ့ကျွန်တော်အမြင်အရပြောရရင် Daenerys ကဒီ finally season ကျမှရုတ်တရက်ကြီးလူဆိုးထားဖြစ်လာတယ်လို့မထင်ဘူး။သူ့လက်ထဲမှာဒီငကားဟုသုံးလုံးစရကြတဲ့ကသူ့ရဲ့ပထမဆုံးရန်သူကိုမီးရှို့တက်ခဲ့ကြတဲ့ကဒီလက်မျိုးကစတင်ခဲ့တယ်လို့ပြောလို့ရတယ်။ဒီနေ့ဗီဒီယိုမှာတော့ကျွန်တော်တို့ရဲ့ချီရတဲ့ Daenerys က Mother of Dragon ဘွားကနေဘလို့တွေကြောင့်Queen of Ashes လို့တင်စားခေါ်ခံရတဲ့အထိယူသွတ်သွားကြလဲဆိုတဲ့အကြောင်း breakdown လုပ်ထားမှာဖြစ်ပါတယ်။ Daenerys အကြောင်းအစကပြန်ကြည့်ရရင်သူ့ဘဝကတော်တော်လေးစက်နာခဲ့တဲ့ဘဝအခြေအနေကနေစခဲ့တယ်လို့ပြောလို့ရတယ်။သူ့ကို Viserys ရဲ့ရောင်းစားခြင်းခံခဲ့ရတယ်လို့လူမဆန်တဲ့ culture တွေကြားမှာအနိုင်ကျင့်ခံခဲ့ရတယ်။အဲ့ဒီအချိန်မှာသူ့မှာပိုင်ဆိုင်တာဆိုလို့ Daenerys ဆိုတဲ့နာမည်တစ်ခုပဲရှိတယ်။ဒီနေရာမှာ Daenerys ရဲ့စိတ်ပိုင်းဆိုင်ရာတိဆောက်ပုံကိုစပြီးတော့တွေ့ရတယ်။သူကဘဝကို survivorship ရှင်သန်ခြင်းအနေနဲ့ပဲမြင်တယ်။သူ့အတွက်ဒီကဘာကြီးမှာ Phoenix သူလူဒန်းစားနဲ့ Phoenix ခံလူဒန်းစားဆိုပြီးနှစ်မျိုးပဲရှိတယ်လို့ယူဆတယ်။သူ့လို Phoenix ခံဘဝကနေလွတ်မြောက်ဖို့အတွက် Phoenix သူလူဒန်းစားရဲ့အာဏာကိုယူရမယ်ဆိုတော့စောစီစီနားလည်သွားပုံရတယ်။သူ့ရဲ့ပထမဆုံးရက်စက်မှုကသူ့ကို Viserys ရဲ့ဆက်ဆက်အသက်ခံရတာကိုအေးစစ်စစ်ရတာခံပြီးကြည့်နေတယ်။ပြီးတော့ Maris McDowell ကိုမီရှို့တက်ခဲ့တယ်ဒီလိုရက်တွေကတရားမျှတမှုလို့ထင်ရပေမဲ့တကယ်တော့ဒါလက်စားချေတာပဲဒါပေမဲ့သူကဒါကိုတရားမျှတမှုလို့ခေါင်းစဉ်တက်လိုက်တဲ့အခါမှာသူစိတ်ထဲမှာငါဒီလိုတွေလုပ်နေရတယ်တက်နေရတယ်ကမှန်ကန်တဲ့လုပ်ရက်ဖြစ်တယ်ဆိုတဲ့ယူဆကအမြင့်တွယ်သွားတယ် Esther Ball နဲ့ရန်ခိုင်မျိုးတွေကိုသိပြီးတော့သူကမီစာမိခင်ဖြစ်လာတယ်ပေါ့နော်ကျွန်တော်တို့ပြိသက်တွေအနေနဲ့လေအဲ့ဒီအခန်းကိုကြည့်ပြီးတော်တော်လေးသဘောကျခဲ့ရတယ်ဗျာကျွန်တော်တွေကိုလွတ်မြောက်အောင်လုပ်ပေးခဲ့တဲ့သူရဲကောင်းနဂါမိခင်ပေါ့ဒီနေရာမှာကျွန်တော်တခုထောက်ပြချင်တာက Daenerys ကကျွန်တော်တွေကိုလွတ်မြောက်အောင်လုပ်ပေးတာလားဒါမှမဟုတ်သူ့အတွက်သစ္စာရှိမဲ့စစ်တပ်တစ်ခုကိုတိဆောက်ချင်တာလားမြို့မျိုးကိုရောက်တော့လေမြို့သူမြို့သား136ယောက်ကိုကားစဉ်တင်ပြီးတပ်ပစ်ခဲ့တယ်တိုက်ရတဲ့အကြောင်းရင်းကလည်း master ဖြစ်နေလို့ဝတ်တက်တာအပြစ်ရှိလားမရှိလားဆိုတာတဲ့သူ့အမြင်မှာခွင်ထူးကန်လူဒန်းစားဖိနှိပ်သူလူဒန်းစားတခင်တွေဖြစ်နေလို့အပြစ်ရှိရလို့ပဲသတ်မှတ်လိုက်တာဒါကလူတဦးချင်းစီရဲ့တန်ဖိုးကိုမကြည့်တော့ပဲအုပ်စုလိုက်သတ်မှတ်ပြီးတုတ်တင်တဲ့ ideological violence ရဲ့အစလို့ပြောလို့ရတယ်ကျွန်တော် point of view အရာ Daenerys ကဒီအချိန်မှာ Catelyn ဆိုတဲ့ဘွဲနောက်မှာပုံပြီးသူ့ရဲ့ဒေါသကိုဖြည့်သိမ့်တာအစာကျွေးနေရလို့မြင်တယ်ဒါကလူတွေကိုကဲတင်ကျင်တာတဲ့လူတွေကသူ့ကိုကိုးကွယ်လာတာသဘောကျလာတယ်လို့ပြောလို့ရတယ်ဒီလိုနဲ့အနေမျိုးတွေတစ်ခုပြီးတစ်ခုသိမ့်ပြီးအုပ်ချုပ်သူတယောက်ဖြစ်လာတဲ့အခါမှာ Daenerys အတွက်ပို့ပြီးတော့ခက်တွေ့လာတယ်ငကားနဲ့မီးရှို့ပြီးမြို့တွေသိမ်းရတာလွယ်သလားမြို့တစ်မြို့ကိုတင်းကျင်အောင်လုပ်ရတာသူ့အတွက်ပို့ပြီးခက်ခဲတယ်သူအုပ်ချုပ်တာကိုမကြိုက်တဲ့သူတွေကပုံကန်လာကြတာတွေလည်းရှိတယ်ဒီနေရာမှာသူ့ရဲ့အကြီးဆုံးအမားကညှိနှိုင်းမှုညှင်းဆန်တာပဲ negotiation မရှိဘူးဘေးကသူယုံကြည်ရတဲ့လူတွေသူ့ကိုအကြံပေးတာတော့မှသူကတန်တရားမျက်လုံးနဲ့ပဲကြည့်တယ်ငါနဲ့မတူငါရန်သူဆိုတဲ့မြင်တတ်တဲ့အစွန်းရောက်စိတ်တဲ့ binary thinking ရှိလာတယ်ကျွန်တော်ဒီဘိုင်းကိုကြည့်ရင်လည်းသတိထားမိတာက Daenerys ကသူ့ကိုချစ်တဲ့လူတွေတဲ့သူ့ကိုကြောက်တဲ့လူတွေဝန်းရံလာတယ်သူ့ရဲ့နဂါးတွေကသူ့ရဲ့အာဏာကိုပေါ်ပြယုံနေမဟုတ်တော့ပဲသူ့ရဲ့အကြောက်တရားကိုပေါ်ပြတဲ့လက်နက်တွေဖြစ်လာတယ်တတနာတစ်ခုခုတက်လာပြီဆိုရင်ငါမျိုးလိုမီးရှို့ဖြစ်စီပြမယ်လေခဏခဏပြောလို့ရှိရသတိထားမိကြလိမ့်မယ်ထင်တယ်Tyrion ကသူ့ကိုထိန်းခဲ့လို့ဒါ Marine ပြန်မဖြစ်ခဲ့တာဒါပေမဲ့သူ့စိတ်ထဲမှာဖြက်လို့ဖြက်စီစိတ် distracted impact ကအမြဲရှိနေတယ်ဆိုတာကိုပြနေတယ် season 7ရောက်တော့သူ Westeros ကိုပြန်ရောက်လာတယ် reality check အကြီးဖြစ်သွားတယ်သူမျောလင့်ထားတဲ့တရားဝင်ဘရင်မဆိုတဲ့အသိမှတ်ပြုတာမခံခဲ့ရတယ်လို့သူ့ကိုနိုင်ငံသားကျူးကျော်သူလို့ပဲအမြင်ခံခဲ့ရတယ် Westeros မှာသူ့အနေနဲ့ပို့ပြီးအထီးကျန်လာတယ် Jon Snow နဲ့တွေ့တဲ့အခါမှာလည်းချစ်ချင်းမြတ်တာထက်သူကဒူးထောက်ဖို့ကိုပဲအရင်တောင်းဆိုခဲ့တဲ့ Jon Snow သူ့အတွက်ဆက်ဆံရေးတိုင်းက power dynamic အာဏာထအောက်ပေါ်မှာပဲမူတည်နေတယ် Daenerys ကအရင်တည်းက Mad Queen ဆိုင်ခဲ့တဲ့ဆိုတာကိုတာလီတာဖကိုမီးရှို့တတ်တဲ့အခန်းသိတာစီရဲ့အခန်းပဲ Tyrion အတနာခံခဲ့ပေမဲ့သူကနားမထောင်သူ့ရဲ့ logic ကတော့ကဘာကြီးကိုပိုကောင်းအောင်လုပ်နေတာမို့လို့သူ့ကိုမထောက်ခံတဲ့လူတွေသိရမယ်လို့ယူဆတယ်ဒါကတမိုင်းထဲကအဆိုးဆုံးအာဏာရှင်တွေတွေးလေရှိရဲ့ပုံစံမျိုး
သူ့ရည်ရွယ်ချက်ကမှန်နေတာမို့လို့သူလုတ်တဲ့နီလန်နိုင်ငံမှန်တယ်ဆိုတဲ့အယူဆကသူ့ကိုလူသက်သမားဖြစ်အောင်တွန်းပို့လိုက်တာပဲ Season 8မှာတော့ Daenerys ရဲ့လူသားဆန်မှုအကုန်လုံးပြိုကျသွားပြီလို့ပြောလို့ရတယ်။စာဂျိုဟာတေဆုံးသွားတာကသူ့နှလုံးသားကိုတက်လိုက်တာလို့ပြောရရင် Missandei ခေါင်းဖြတ်အသက်ခံလိုက်ရတာကသူ့ရဲ့လူသားဆန်မှုကိုတက်လိုက်တာပဲ။ Missandei ရဲ့နောက်ဆုံးဇာတ်က Daenerys ဆိုတဲ့ဇာတ်က Daenerys ရဲ့စိတ်ထဲကမိတော့ကိုစနက်တန်ထိုးလိုက်လို့ဖြစ်သွားတာ။ပြီးတော့ Jon Snow က Targaryen အစစ်မှန်ဖြစ်နေတယ်ဆိုတဲ့အချက်ကသူ့ရဲ့နောက်ဆုံးလက်ကျန် Self-worth ကိုတန်ဖိုးထားမှုအကြီးဖြစ်စီလိုက်တာ။ King's Landing ကခေါင်းလောင်းတွေတီးပြီးလက်နက်ချခဲ့တာတော့မှတမျိုးလုံးမီးလောင်တိုက်တင်ပြတာကလည်းယူထတာတစ်ခုတည်းနဲ့တော့လုတ်ခဲ့တာမဟုတ်ဘူးခေါင်းလောင်းတန်တွေကြားမြို့တွေကိုသူကြည့်လိုက်တဲ့အခါမှာသူ့ကိုတောက်လက်နေကြကြည့်နေကြတဲ့မျိုးလုံးတွေကိုမြင်လိုက်ရတယ်အဲ့ဒီလူတွေကသူ့ကိုချစ်မှန်မဟုတ်ဘူးဆိုတာလည်းသူသိသွားတယ်ချစ်ချင်းတရားနဲ့မေတ္တာနဲ့အုပ်ချုပ်လို့မရရင်ကြောက်တရားနဲ့အုပ်ချုပ်မယ်ဆိုတဲ့ဆုံးဖြတ်ချက်ကိုအဲ့ဒီစက္ကန့်ပိုင်းတွင်မှာချလိုက်မြို့ကိုမိရှို့တာကလည်းစာစီကိုလက်စားချေချင်တာတိုက်ခိုက်ချင်တာဆိုတာတဲ့သူ့ကိုလက်မခံတဲ့ကဘာကြီးကိုလက်စားချေလိုက်တာပဲ Daenerys Targaryen ရဲ့ဇလန်းကဝမ်းနည်းစရာကောင်းလို့သင်ငန်းစာယူစီရလည်းအများကြီးပဲသူကကဘာကြီးကိုကယ်တင်ခြင်းတဲ့စိတ်နဲ့စတင်ခဲ့ပေမဲ့သူ့ရဲ့ငါးသားလေးအမှန်တရားဆိုတဲ့အစွန်းရောက်ယုံကြည်ချက်ကြောင့်ပဲဖြည့်ဆည်းသူဖြစ်သွားခဲ့ရတယ်ကျွန်တော်တို့ပြည်သက်တွေကသူ့ကိုအဆုံးထိအားပေးခဲ့ကြတယ်ဆိုတာကလည်းကျွန်တော်တို့ကိုယ်တိုင်ကလည်းသူ့ကိုကယ်တင်ရှင်ဇလိုက်ဆိုတဲ့အတွေ့ရိုက်သွင်းခံခဲ့ရလို့ပဲ Game of Thrones ရဲ့စာရေးဆရာ George R.R. Martin ကကျွန်တော်တို့ကိုမြေခွန်းထုတ်ခဲ့တယ်အများတို့ချစ်တဲ့သူရဲ့ကောင်းတာရက်ဆက်တဲ့အလုပ်တွေအမှားတွေဇက်တိုက်ကျူးလွန်နေရင်တော့အများတို့ဆက်ပြီးအားပေးနေဦးမှာလားဆိုတာပဲ Daenerys ကကျွန်တော်တို့ထင်တယ်လို့တရက်တည်းနဲ့ဘုံသားကြီးလူဆိုးဖြစ်လာတာတော့မဟုတ်ဘူးသူကလူရုံမာတွေမကောင်းဆိုးဝါးတွေကိုလိုက်တိုက်ရင်းနဲ့သူကိုယ်တိုင်မကောင်းဆိုးဝါးဘက်ကိုသူမသိလိုက်ခင်မှာပဲရောက်သွားခဲ့ရတယ်။ Okay ခင်ဗျားတို့ကဘယ်လိုထင်လဲ Daenerys ရဲ့ဇက်သိန်းကိုဒီလိုဖြစ်လာမယ်လို့ကြိုတွေးခဲ့သေးလားသူ့လုပ်ရက်တွေကိုလက်ခံနိုင်လားမှန်တယ်လို့ထင်လားခင်ဗျားတို့အမြင်ကိုဝင်ဆွေးနွေးပေးသွားခဲ့ကြပါအောင်ဗီဒီယိုကိုသဘောကျရင် like and subscribe လုပ်ပြီးတော့အားပေးသွားကြပါအောင်နောက်ထပ်စိတ်ဝင်စားစရာဗီဒီယိုတွေမှာပြန်တွေ့ကြပါမယ်အဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်